Mingawa, ကျွန်တော်ဒီ itches, itress, that ဟိုဒီပုံစံလေးကို ပြောကြရအောင်။ ဟာဒီလိုမျိုး itches, itress ဈာထဲမှာ တစ်ခုခုပေါ့နော် phrase တစ်ခုခုပေါ့ ပြီးတော့ that who အဲ့ဒီပုံစံကိုကျွန်တော်ဒါ cleft sentence ကိုခေါ်ပါတယ်။အဲ့တော့ သူ့ရဲ့ပုံစံက it is သို့မဟုတ် itress နဲ့စာမယ်အနောက်က noun သို့မဟုတ် noun phrase သို့မဟုတ် data phrase တစ်ခုခုပေါ့ ပြီးတဲ့အခါမှာ that who ဒါမျိုးလေးပုံစံကို ကျွန်တော်က cleft sentence ကိုခေါ်ပါတယ်။ နော် အဲ့တော့ဝက်ကြလေးအရင်ကြည့်ကြအောင် Hinton bought the car from Tolan. Right, Hinton ga Tolan si ya ni bi ka wet la. No, it was Tolan who bought the car from Hinton. Ma hou bu Tolan ga Hinton si ya ka wet ya. No? Ya da dilo myo pyo hae usa di. Na da ga he already plays for the national side and it was only last year that he turned professional. သူကဒါဒီ national site ချောနော်နိုင်ငံအသင်းကနေပြီးတော့သူကစားနေရပါ။အော်မနစ်တုန်းကမှသာလျှင်သူကဒီ professional ဘောကိုပြောင်းသွားတယ်။ဒီအသက်မွေးဝမ်းကြောင်းဘောကကြီးစားဘောကိုပြောင်းသွားတယ်ပေါ့။နောက်တစ်ခုက I don't mind her criticizing me but it's how she does that I object to. သူငါ့ဝေဖန်နေတဲ့ဥစ္စာကိုစိတ်နှောင့်ယှက်ဖြစ်တာမဟုတ်ဘူး။သူ့ရဲ့ဒီဝေဖန်တဲ့ပုံစံပေါ့ဒါကိုကန့်ကွက်နေရပါ object to လုပ်နေရပါ။ It was to show her how much I cared for her that I bought her the necklace. ကဲသူ့ကိုလေဆွဲဝယ်ပေးခဲ့တာကပေါ့နော်။ဟောသူ့ပေါ်ကျွန်တော်ဘလောက်ကယူဆိုင်တယ်ဆိုတာကိုပြသဖို့ပါပေါ့။အော်ဒီဝိသားတွေအကုန်လုံးကဒါ cleft sentence တွေပါပဲ။အော်ပရမတ်တစ်ခုမှကြည့်မယ်ဆိုရင် it was stolen who နောက်တစ်ခုက it was only last year that နောက်တစ်ခုက it's how she does that it was to show her how much I cared for her that စသဖြင့်ပေါ့ဒီဝိတာတွေအကုန်လုံးက cleft sentence ပါပဲအာဒီဝိတာပုံစံတွေကိုအနှစ်ချုပ်ပြီးတော့ကြည့်ကြည့်မယ်ဆိုရင်ကျွန်တော်ကဒီပုံစံကိုတွေ့လိမ့်မယ် right it အနောက်က b ပေါ့နော် west to war is to west to နောက်ပြီးတော့သူ့ရဲ့နောက်က phrase တွေတခုလိုက်မယ်ပြီးတော့မှ define relative clause တွေသုံးပေးမယ်ဒါကတော့သူ့ရဲ့ဒီ cleft sentence ရဲ့ပုံစံပေါ့ဘာလို့ဒီလိုမျိုး cleft sentence နဲ့ရေးရတယ်လဲဆိုရင် linear sequence လို့ပဲပြောရအောင်နော်ဟိုစကားပြောတဲ့အခါမှာအတန်အနှိမ့်အမြင့်နဲ့ပေါ့ကိုလေးလေးနဲ့စီကျင်တဲ့ဥစ္စာကိုပြောလို့ရပါမယ်စာရေးတဲ့အခါမှာကျတော့လည်းမရပြန်ဘူးအော်ဒီတော့အထူးပြုကျင်တဲ့စကားလုံးစကားစုကိုတိကျခွဲထုတ်ပြီးတဲ့အခါမှာပုံမှန်ဝတ်ချပုံစံကိုပြောင်းပြီးတော့ရေးရတာပေါ့နော်အဲ့လိုမျိုး cleft တာက divided to အဓိပ္ပာယ်ရပါတယ်ဒီလိုမျိုးခွဲထုတ်ပြီးတော့ရေးတဲ့ပုံစံပေါ့အော်လေးနဲ့စီကျင်တဲ့စကားလုံးစကားစုကို cleft sentence နဲ့ရေးတယ်လို့ပြောပြီးပြီနော်အဲ့တော့ကိုလေးနဲ့စီကျင်တဲ့ပုံစံမှာမူတည်ပြီးတော့ဝတ်ချတွေပြောင်းသွားနိုင်တယ်ဥပမာတစ်ခုထည့်ကြည့်ပါ Janus Irini da Hungary name me mulo ya Janus Irini invented the non explosive match in 1836 raw di Hungary lu myo daru beta pinya shin mo ai Janus Irini ga di ma pao kwe de mi chip paw non explosive match ro 1836 khu ne ma di twin le okay da pon man wet ja paw da wo chuno pao mi yo yee ji ya prama de ko lu wo ali na tha lai da san belo pyo lo ya le it was Janus Irini who or that invented the non explosive match in 1836 အဲ့တော့လူပြန်ပြီးရည်ညွှန်းတဲ့အခါမှာ who or that တော့သုံးလို့ရပါတယ်ခရီးကတော့မပေါက်ကွဲတဲ့မိချစ်ဆိုတဲ့အချက်ကိုအလေးနဲ့ထားလိုက်မယ်သူတီထွင်ခဲ့တဲ့ဥစ္စာတခြားဥစ္စာမဟုတ်ဘူးအဲ့ဒီ the non explosive match ပါဆိုတဲ့အချက်ကိုအလေးနဲ့ထားခြင်းလည်းရအဲ့ဒါဆိုရင်ဘယ်လိုပြောမလဲ it was the non explosive match which or that Janus Irini invented in 1836ဒါတော့ရတယ်။ဟောဒီကတော့အချိန်ကိုအလေးနဲ့ထားလိုက်မယ်။ဒါဆိုရင် it was 1836 when Janus Irini invented the non explosive match ဒီလိုမျိုးပြောလို့လည်းရ။ဟောဒီနေရာမှာတော့ in 1836ဆိုပြီးတော့ဒီ adverbial phrase တစ်ခုလုံးကိုပြောမယ်ဆိုရင်တော့ that ဖြစ်သွားမှာပေါ့။နော်။အဲ့တော့အခုလိုပြောခဲ့တဲ့ဒီ it နဲ့စတဲ့ clauses တွေပေါ့ it clauses တွေအပြင်တခြားရေးနိုင်မယ့် cleft sentence ပုံစံတွေလည်းရှိသေးတယ်။အခုတော့ကျွန်တော်တို့ဒါ it is it was ပြီးတော့မှ noun noun phrase that who ဒီပုံစံမျိုးတွေနဲ့ပြောတာပေါ့။ဒီကတော့အလွယ်ရေးတဲ့ပုံစံတွေကြည့်ကြည့်အောင်။ဒါကတော့သိပြီးတော့အာမကိုးစေခြင်းဘူး။သူ့ရဲ့သဘောတရားလေးကိုသိနားလည်ရတာခက်သွားတယ်။ကိုကနေပြီးတော့ဟိုဖြေတက်ဖို့ပဲအဓိကထားချင်တယ်ဆိုတဲ့အခါကျမှသာလျှင်ကြည့်ပါ။အဲ့တော့သဘောတရားလေးကိုအရင်နားလည်အောင်လို့ပြီးတော့မှဒါလေးကိုကြည့်ပါဟုတ်ပြီနော်အဲ့ဆိုရင် तू ကမိကွန်းပေးထားတယ်ဒါမိကွန်းကိုဖြည့်တက်ဖို့အတွက်ပဲအဲ့တော့တော်တော့တိတ်ပြီးတော့ဟိုနားမလည်နိုင်တဲ့သူမျိုးစင်ဒါလေးကြည့်ရမှာပေါ့အဲ့တော့မိကွန်းမှာရှိတဲ့ verb ကိုကြည့်ကြည့်လိုက် perform perform ဆိုတာလည်းဒါအလွယ်ခေါ်တာပါပဲအများစုသိနေတဲ့ပုံစံကိုခေါ်တယ်တကယ်တော့ဟို present tense ဆိုရင်ပေါ့ဘာပြောမလဲ it is တော့ okay past 52ဆိုရင်နော် it was အဲ့ဒါလေးနဲ့စလိုက်
Right, it is the mohot interest. Banasa den le tu ye verb ko chi chi le for fun say it is verb true say interest banasa. Pi lo ma ko a le net tha den ne noun to mohot noun phrase ko yi le. Noun to mohot noun phrase ko yi le. Da lwe de poun saung pyo da no. Tacha phrase ti to mu le ya de. Pi de ka ma lu sin hu ne sa la. Tacha sin that ne sa la. Pi lo ma chan na say yi. နော်အဲ့တော့အခုလိုမျိုးပြောတဲ့ပုံစံကကိုမရနိုင်တော့တဲ့အဆုံးအမဒါလီရင်ဒါမျိုးလေးသုံးရမယ်တကယ်တော့ဟိုမှာ lose in who or that draw သုံးလို့ရတယ်လို့နော်တခြားအဲတက်မဲ့တစ်ခုခုဆိုရင် which draw that draw သုံးလို့ရတယ်လို့စသဖြင့်ကိုကနေပြီးတော့နားလည်ထားရမယ်အဲတကယ်လို့အဲ့ဒါနားမလည်နိုင်တော့တဲ့အဆုံးဆိုရင်တော့ဒီလိုမျိုးလေးအလွယ်မှတ်ထားဖို့ Okay example တွေကြည့်ကြည့်အောင် Humans can control many things about nature လူသားတွေကတဘာဝနဲ့ပတ်သက်ပြီးတော့အကြောင်းအရာတွေများစွာကိုထိန်းချုပ်နိုင်တယ်ပေါ့ကိစ္စတွေများစွာကိုထိန်းချုပ်နိုင်တယ်။ Okay ဒါဆိုရင် verb ကိုကြည့်လိုက်တဲ့အခါမှာ can control present မှာနော် performance ဆိုတော့ဘာတုံးလိုက်မလဲ it is ပြီးတော့ကိုအလေးနဲ့ထားခြင်းတဲ့ဥစ္စာပေါ့အလေးနဲ့ထားလို့ရတဲ့ဥစ္စာတွေအများကြီးရှိတယ်လွယ်သွားအောင်လို့ human ဆိုပဲအလေးနဲ့ထားလိုက်မယ်ဒါဆိုရင် it is humans လူသားတွေကိုပြန်ပြီးတော့ပြန်ပြောင်းမှာမလို့ဟူတုံးလိုက် who ကျန်တဲ့ဥစ္စာဆက်ရေးလိုက် can control many things about nature ဒါဆိုရင် Now, the impure blood is purified in the lungs. မတန်ဆင်တဲ့သွေးကိုအဆုတ်ထဲမှာတန်ဆင်လိုက်တယ်ပေါ့ Okay အဲ့တော့ verb ကိုကြည့်လိုက်တဲ့အခါမှာ is purified perform ဖြစ်နေရတွေ့တယ် it is တုံးကကိုအလေးနဲ့ထားခြင်းတဲ့ဥစ္စာ the impure blood ကိုအလေးနဲ့ထားလိုက်ဒါဆိုရင် it is the impure blood ပြီးတော့မှဒါကိုပြန်ပြီးတော့ညွှန်တဲ့အခါကျရင် that နဲ့ညွှန်လိုက်မယ်အဲ့တဲ့ဥစ္စာဆက်ရေးမယ် that is purified in the lungs ဒါကတော့ဖြေပုံဖြေနည်းလေးပေါ့ Okay အခုပြန်ပြီးတော့ရေးကြည့်အောင် Rewrite the following using the pattern it is, it was, now, noun phrase, adverbial phrase, who that. အဲ့တော့ now noun phrase တွေမှာက adverbial phrase တွေကိုလည်းဒီ it is to, it was to နဲ့ပြောလို့ရရနော်။အပ္ပမတ်တစ်ခု number 1ကြည့်ကြအောင်။ My daughter won the first prize in the mathematics competition. အဲ့တော့ငါ့ရဲ့သမီးကသင်္ချာပြိုင်ပွဲမှာဘာဖြစ်လဲဆိုပထမဆုရ။အဲ့တော့အလေးနဲ့ထားခြင်းတဲ့ဥစ္စာတွေကတိုက်တဲ့ဥစ္စာကိုအလေးနဲ့ထားလို့ရ။ဆိုပါစို့ my daughter တော်အလေးနဲ့ထားလို့လေရအဲ့တော့တင်ချပြန်ပွဲမှာပထမဆုံးရတာတခြားသူမဟုတ်ဘူးငါရဲ့သမီးပါဆိုတဲ့အချက်ကိုအလေးနဲ့ထားခြင်းလည်းဆိုရင်တော့ဒါ my daughter ဖြစ်ဖို့တော့မဟုတ်ငါသမီးရတဲ့ဥစ္စာတခြားဆုတွေမဟုတ်ဘူးပထမဆုံးရတာတော့အဲဒီလိုမျိုး the first prize ကိုလည်းအလေးနဲ့ထားလို့ရတာပဲဒါမှမဟုတ်ဒီ adverbial phrase တစ်ခုပေါ့ in the mathematics competition တင်ချပြန်ပွဲမှာဆုရတာတခြားမှာရတာမဟုတ်ဘူးဆိုပြီးတော့ကိုကအလေးနဲ့ထားခြင်းနဲ့ရတယ်အဲ့တော့ကိုထားခြင်းတဲ့ဥစ္စာကို it is တော့မဟုတ် it was နဲ့တော့အဲ့တော့ verb လေးကိုတစ်ချက်သတိထားကြည့်ပါဘာတူလဲ one past tense เนาะအဆင်ဘာနဲ့ဆောင်လဲ it was ပြီးတော့ကိုအလေးနဲ့ထားခြင်းတဲ့ဥစ္စာကိုပြောတိုက်တဲ့ဥစ္စာတွေကိုအလေးနဲ့ထားလို့ရတယ်လွယ်သွားအောင်လို့အရှိအဟော subject ကိုအလေးနဲ့ထားလိုက်မယ် I say it was my daughter my daughter ဆိုတော့ဘာနဲ့ပြန်ပြီးတော့ဟိုပြန်ဆက်လိုက်ရင်ကောင်းမလဲ who နဲ့ဆက်ရင်ကောင်းမလား that နဲ့ဆက်ရင်ကောင်းမလားနှစ်ခုစလုံးဆက်လို့ရရဆိုရင် who နဲ့ဆက်လိုက်ပါအဲ့တော့ it was my daughter ဒါလို့ဆိုရင်ရပြီလေကျွန်တော်စာလေးဆက်ပြမယ် who won ဆက်ရမယ် the first prize in the mathematics competition ဆိုရင်ရနော်နောက် number 2 my parents bought a honda fit car for me when I passed the exam အဲ့မိဘတွေကငါဆောင်ပွဲအောင်တဲ့အခါမှာငါအတွက် Honda Fit ကားလေးတစ်စီးကိုဝယ်ပေးတယ်။ဒါလည်းကိုကြိုက်တာကိုအထူးပြုလို့ရတယ်။ My parents ဆိုအထူးပြုလို့လည်းရတယ်။အ Honda Fit ကားကိုအထူးပြုလို့လည်းရတယ်။ဒါမှမဟုတ် when I batch the exam ဆက်တဲ့ဖြစ်မို့ဒီလိုမျိုးလေးကြိုက်တဲ့ဥစ္စာကိုအလေးနဲ့ထားလို့ရတယ်။အဲ့တော့ my parents ဆိုပဲထားလိုက်ပါတော့။အဲ့တော့ verb ကိုကြည့်လိုက်တဲ့အခါမှာ तू က past tense မှာတွေ့မယ်။အဲ့ဆိုရင် it was my parents. My parents ဆိုပါနဲ့ပြန်ပြောမလဲ။ဟုတ်ပါwho bought bought a honda fit car for me when I passed the exams we အဆုံးကြီးလိုက်နောက်တစ်ခုက the author has written many good short stories for children ဒီစာရေးဆရာကကလေးတွေအတွက်ပေါ့နော်ဟောဝတ္ထုတူတွေအများကြီးရေးခဲ့ဒီမှာလဲကြိုက်တာအထူးပြုလို့ရတယ်ဥပမာအလေးနဲ့ထားပြောခြင်းလို့ရတယ် the author စာရေးဆရာရေးတာပေါ့အော်ဒါမှမဟုတ် many good short stories ဒါကိုအလေးနဲ့ထားခြင်းလည်းရတယ်သို့မဟုတ် for children ကလေးတွေအတွက်ဆိုတော့လည်းအလေးနဲ့ထားခြင်းလို့ရတယ်ကိုကြိုက်တဲ့ဥစ္စာကိုအလေးနဲ့ထားပေါ့ဟာဒီခါတော့အပြောင်းအလဲလေးဖြစ်သွားအောင် for children ဆိုတဲ့ဥစ္စာလေးကိုအလေးနဲ့ထားကြည့်အောင်အဲ့တော့ verb ကိုကြည့်လိုက်တဲ့အခါမှာဒါ perform ဖြစ်နေရတွေ့မယ်နော် present ဖြစ်နေရတွေ့မယ်အဲ့တော့ဘယ်လိုပြောမလဲဆိုရင် it is for children children it is for children အဲ့တော့ဒါက adverbial phrase တစ်ခုဖြစ်တယ် adverbial phrase တစ်ခုရဲ့နောက်မှာကျတော့ကျွန်တော်က that တုံးက
children ကိုပြောချင်တာမဟုတ်ဘူးနော် for children ဒီအတွဲတစ်ခုယူရမယ် adverbial phrase ကိုပြောရမလို့ that တုံးလိုက်အဲ့တော့ it is for children that အဲ့တော့ဒီစာတောင်းကိုခဏမိထားပါ it is children ဆိုရင်တော့ဒါနောက်က who ဖြစ်နေတာပေါ့ဒီမှာတော့ it is for children that adverbial phrase မလို့နောက်က that တုံးမယ်နော်အပြီးတော့မှဘာဆက်ပြောမလဲ the author a u t h o r author has written many good short stories for s t o r i e s story တီးလိုက်All right, it is for children that the author has written many good short stories. Do you remember yet? No? The angry ones chased the mad dog away from the garden. ဒီဒေါသထွက်နေတဲ့ကောင်လေးတွေကခွေးယူးကိုဥယျာဉ်ထဲကနေပြီးတော့မောင်းထုတ်လိုက်တယ်ပေါ့။အဲဒါဆိုကိုကနေပြီးတော့အလေးနဲ့ထားပြင်ပေးခြင်းတဲ့ဥစ္စာ The angry ones လည်းရတယ် The mad dog လည်းရတယ်စသဖြင့်ပေါ့ကိုကြိုက်တဲ့ဥစ္စာကိုအလေးနဲ့ထားလို့တော့ရတယ်အဲဒါမှလွယ်သွားအောင်လို့ The angry ones ဆိုဟိုအလေးနဲ့ထားလိုက်အောင် Chitra ကို past tense မှာတည်ရနော်အဲဒါဆိုလို့ပြောမလဲ It was the angry A N G R Y angry ones it was the angry ones ဒီမှာကောင်လေးတွေကိုကျွန်တော်ကပြင်ပြီးညွှန်ပြတာမလို့ဟူသူမှာ who chased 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 the mad dog away from the garden ဒီလိုမျိုးပြောလိုက်ရ Number 5. Nyunyu broke the flower vase yesterday evening. မနေ့ညနေတုန်းကညညိုကနေပြီးတော့ပန်းအိုးကိုခွဲခဲ့။အဲ့တော့ပန်းအိုးခွဲတာတခြားသူမဟုတ်ဘူးညညိုဆိုတဲ့အချက်ကိုအလေးနဲ့ထားလို့လည်းရ။ညညိုခွဲလိုက်တဲ့ဥစ္စာဖန်ခွက်တီးပုဂံပြားတွေဒါလည်းမဟုတ်ဘူး the flower vase ဆိုပြီးတော့သူ့ကိုအလေးနဲ့ထားလို့လည်းရတယ်။ဒါမှမဟုတ်တခြားအချိန်ခွဲတာမဟုတ်ဘူး yesterday evening ဒါကိုအလေးနဲ့ထားတဲ့နေရ။စိတ်တာကိုအလေးနဲ့ထားလို့ရတယ်။လွယ်သွားအောင်လို့ဒီအရှိရ subject ညညိုလေးကိုအလေးနဲ့ထားပြောကြည့်ရအောင်။အဲ့ဆိုတော့ verb က past tense မလို့ it was တုံးလိုက်ပါ it was new new ပေါ့အဲ့ new new ပြန်ပြီးပြောမှာမလို့ဘာတုံးမလဲ who it was new new who broke ပြီးတော့မှဘာဆက်ပြောမလဲ the flower vase yesterday evening evening ဒီပြောမှာနော် number 6 he has decided to give back the purse to her because he is honest အဲ့တော့သူကအဲ့ဒီဟိုဘယ်လိုလဲပတ်စံအိတ်ကိုပြန်ပေးဖို့အတွက်ဆုံးဖြတ်ခဲ့တယ်ပေါ့ဘာဖြစ်လို့လဲဆိုတော့သူကယူတာလို့ Okay အဲဒီမှာကျတော့ because he is honest ရဲ့ဒီ adverbial phrase တွေကိုအလေးနဲ့ထားပြီးပြောလို့လေရ it is he ဆိုတော့ it is he ကျတော့လည်းတိတ်အဆင်မပြေဘူးပေါ့နော်အဲ့ဆိုတော့ဘယ်လိုပြောမလဲဆိုရင် it is because he is honest h o n e s t honest ဒီလိုမျိုး adverbial phrase တစ်ခုပြင်ပြတဲ့အခါမှာတော့ that နဲ့ဆက်လိုက်ပါ alright it is because he is honest that ဆက်ပြောလိုက်မယ် he has decided decided to give back the pass to her hello now number 7 a big fire started in my neighbor's house last night ဒီမီးရပါတော့ဒီအိမ်ကြီးချင်းရဲ့အိမ်မှာမင်းညတော်ကစားကြီးတယ်အဲ့ဆိုတော့ကိုအလေးနဲ့ထားကျင်တဲ့ဥစ္စာ a big fire ကိုအလေးနဲ့ထားကျင်တာဟော immense neighbor house ကိုအလေးနဲ့ထားကျင်တာ last night ကိုအလေးနဲ့ထားကျင်တာအဆင်ပြေတဲ့ဥစ္စာကိုအလေးနဲ့ထားလို့ရတယ်ဒီတစ်ခါမှာအပြောင်းလဲလေးဖြစ်သွားလို့ last night ကိုအလေးနဲ့ထားကြည့်အောင်အဆင်ပြေပြောမလဲ it was last night ပြီးတော့မှဘာဆက်ပြောမလို့ that a big fire started in my neighbor's house ဒါဆိုလေရဟုတ်ပြီနော်ကျွန်တော်တို့က I saw an ambulance rushing to the scene အဲ့ဒီလူနာတင်ကနေပြီးတော့အဲ့ဖြစ်သွားတဲ့နေရာပေါ့အဲ့တော့တဟုန်လို့သွားတာကိုငါတွေ့ခဲ့တယ်အဲ့တော့ဒီမှာပြန်ပြီးတော့အလေးနဲ့ထားတာကိုကိုအလေးနဲ့ပြန်ထားတာတော့တိတ်အဆင်မပြေဘူးပေါ့ဒါဆိုရင်ဘာလို့အလေးနဲ့ထားမလို့ဆိုရင်တော့ ambulance ဆိုအလေးနဲ့ထားတာပိုအဆင်ပြေနိုင်တယ်အဲ့ဆိုရင်ဘယ်လိုပြောမလဲ are it was an ambulance a m b u l e n c ambulance or ambulance ဆိုပြန်ပြီးညွှန်မှာမလို့ that ကျွန်တော်လေးဆက်ပြောမယ် I saw rushing to the scene အဲ့မဲ့ line Tana found her wallet on her way back home အဲ့တော့ Tana ကသူ့ရဲ့အိမ်အပြင်လမ်းမှာပစံရည်တလုံးကိုတွေ့ခဲ့အဲ့တော့ Tana ကိုအထူးသူလို့လည်းရတယ် a wallet ကိုအထူးသူလို့လည်းရတယ် on her way back home လို့လည်းအထူးသူလို့ရကိုကြိုက်တဲ့ဥစ္စာကိုအလေးနဲ့ထားပြီးပြောပါကဲတန်တာကိုအလေးနဲ့ထားလိုက်မယ်ဆိုပါစို့အဲ့ဒါဆိုရင်ဘယ်လိုဖြစ်ရမလဲ it was verb ကverb 2ဖြစ်နေလို့เนาะအဲ့ဒါ it was တန်တာပြီးတော့ဘာဆက်ပြောမလဲ who found a wallet on our way back home နောက်တစ်ခါ the drought caused many farmers much trouble ဒီရေမုခောက်ရေရှားတဲ့ဥစ္စာလယ်သမားတွေကိုဒုက္ခအများကြီးရောက်စေတယ်ကြဒါဆိုရင်အလေးနဲ့ထားလိုက်မယ် the drought ကိုအလေးနဲ့ထားလိုက်မယ်
ဒါဆိုရင်ဘယ်လိုပြောမလို့ it was the drought D R O U G H T drought now it was the drought ပြီးတော့မှ the drought ကိုပြန်ညွှန်းမှာဆိုတော့ဘာပြောမလဲ that caused many farmers met trouble အဲ့လိုမျိုးလေးကျွန်တော်တို့ပြောလို့ရပါဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ဒါခုစားရပြီပေါ့ကျွန်တော်ဒီတစ်ခုစားရဖို့ဆိုရင်နောက်ထပ်ဒီ additional exercises တွေလုပ်ကြည့်အောင်ဟုတ်တယ်မှာ number 1လေးကြည့်အောင် The main aim to use a certain language is to communicate with each other. ဟာဒီဘာသာစကားတစ်ခုကိုအသုံးပြုရတဲ့အဓိကရည်ရွယ်ချက်ကတော့တယောက်နဲ့တယောက်ဆက်သွယ်ဖို့အတွက်ပဲ။ဟုတ်ပြီ။အဲဒီစာတောင်းလေးကိုကြည့်ပြီးကျွန်တော်ကဘယ်အချက်ကိုအလေးနဲ့ထားခြင်းတလဲပေါ့။စိုက်တောက်အလေးနဲ့ထားလို့ရတယ်။လွယ်သောအောင်ပြောချင်တယ်ဆိုရင် The main aim to use a certain language ဒါလေးကိုအလေးနဲ့ထားလိုက်။အဲတော့ verb ကိုကြည့်လိုက်တဲ့အခါမှာ तू က verb 1ဖြစ်နေတယ် present ဖြစ်နေတယ်။အဲဒါဆိုရင်ဘာနဲ့စာမလဲ It is ပြီးတဲ့အခါမှာ the main aim to use a certain language ပြီးတော့မှာဘာနဲ့ဆက်မလို့ that နဲ့ဆက်လိုက်ပေါ့ that is to communicate with each other တော့ပါတယ်နော်နောက်နံပါတ်2 a number of important vitamins are found naturally in dark green vegetables like spinach ဒါမျိုးပေါ့အဲ့တော့အရေးကြီးတဲ့ vitamin တွေအများကြီးကို spinach လိုမျိုးအစိမ်းကြီးရင်ဟင်းသီးဟင်းရွက်တွေထဲမှာသဘာဝအလျောက်တွေ့နိုင်တယ် okay ကိုကဘယ်အချက်ကိုအလေးနဲ့ထားခြင်းလဲထိုက်တဲ့ဥစ္စာကိုတော့ပြောလို့တော့ရတယ်။ဥပမာ a number of important vitamins ဆိုအလေးနဲ့ထားခြင်းလည်းရတယ်။ဒါမှမဟုတ် in dark green vegetables ဒါမျိုးတွေကိုအလေးနဲ့ထားခြင်းလို့လည်းရ။အဲ့တော့လွယ်သွားအောင်လို့ဒီ noun phrase ဒီ a number of important vitamins ဆိုအလေးနဲ့ထားပြီးလိုက်။အဲ့တော့ verb ကိုကြည့်လိုက်တဲ့အခါမှာ present ဖြစ်နေရအောင်တွေ့မယ်။အဲ့ဒါဆိုရင်ဘာနဲ့စမလို့ it is ပေါ့။ပြီးတော့မှ a number of important vitamins ပြီးတော့မှဘာနဲ့စမလို့ that နော် that are found naturally in dark green vegetables like spinach. 3 my eldest sister sent me a lovely doll as a present အဲ့ဆိုတော့အလေးနဲ့ဘယ်ဟာကိုထားမလဲ my eldest sister ကိုထားလို့လေရဒါဆိုသူ့ကို interest နဲ့တွဲတော့မဟုတ်အမပေးတဲ့ဥစ္စာတခြားဥစ္စာမဟုတ်ဘူး a lovely doll ပေးတာဆိုပြီးတော့ a lovely doll ပြောလို့လေရဒါမှမဟုတ်တခြားအနေနဲ့ပေးတာမဟုတ် as a present အနေနဲ့ပေးတာဒီလိုမျိုးပြောလို့လေရအဲ့တော့အလေးနဲ့ဘယ်ဟာထားမလဲဆိုတော့ပုံစံမရှိဘူးပေါ့ကိုကြိုက်တာကိုပြောလို့ရတယ်ဒါပေမဲ့တခုခုမြင်တာပေးထားရဆိုတော့မြင်တာထားတဲ့ဥစ္စာကိုကအလေးနဲ့ထားမယ်အဲ့လိုမဟုတ်ဘူးဆိုတော့အဆင်ပြေတဲ့ဥစ္စာကိုအလေးနဲ့ထားလို့ရအဲ့တော့ကို့အနေနဲ့ကျွမ်းကျင်နိုင်တဲ့ဥစ္စာလေးကိုထည့်ဖို့အဒီမှာဆင်ဘာအလွယ်ဆုံးလဲဆိုတော့ my elder sister ကိုပြောလိုက်တာအလွယ်ဆုံးပဲအဲ့တော့ပြီးတော့မှကျန်တဲ့ဥစ္စာလေးဆက်ပြီးတော့ကူသွားလို့ရတယ်အဲ့တော့တိတ်မကျွမ်းကျင်တဲ့သူတွေဆိုရင်ဒီအရှိရဲ့ subject လေးကိုများသောအားဖြင့် it has to interest to နဲ့တွဲလိုက်အဲ့တော့ verb ကိုသတိထားပြီနော်အဲ့ past tense ဖြစ်နေတဲ့အတွက်ကြောင့်မလို့ it was ပြီးတော့ဘာဆက်ပြောမလဲ my eldest sister အမဆိုတော့ဒါလူကိုပြောတာမဟုတ်လို့ who နဲ့ဆက်လိုက် who sent me a lovely doll as a present ဒါပေါ့ number 4 learning english is very hard english ali la da tip piyo khat de a lo di ma ro learning english so ali na tha lai me or present phit de da jam lo it is ne sa da so it is learning english a lo da wo learning english so pyan nyu ma so ba ne nyu ma le that bo chan na li sa yi lai that is very hard 5 the arteries along the blood to flow away from the heart အဲ့တူလူတော်တွေကနော်ဒီသွေးတွေကိုပေါ့နော်နှလုံးကနေပြီးတော့အဝေးကိုစီးဆင်းသွားဖို့ခွင့်ပြုပါတယ်အဲ့တော့ခွင့်ပြုတဲ့ဥစ္စာဘယ်သူတွေလဲဆိုတော့ the arteries ဒါကိုအလေးနဲ့ထားခြင်းလို့လည်းရနော်အဲ့တော့တခြားဥစ္စာတွေလည်းဟိုအထူးပြုလို့ရတယ်ထားလိုက်တော့ the arteries ကနေစပြောတာနည်းနည်းပို့ပြီးတော့လွယ်တယ်အဲ့တော့ဘယ်လိုပြောမလို့ it is the arteries ပြီးတော့မှဒါကိုပြန်ပြောမယ်ဆိုရင် that allow the blood to flow away from the heart ဒါဆိုရင်ရမယ်နော် number 6 Niji discovered that the room had been broken into. အဲ့တော့အခန်းကိုဖောက်ထွင်းဝင်ထားတယ်ဆိုတော့ Niji ကတွေ့တယ်ပေါ့။ကဲဒါဆိုရင်တွေ့တာဘယ်သူတော့ Niji ပေါ့တခြားသူမဟုတ်ဘူး Niji ဆိုပြီးတော့သူ့ကိုအလေးနဲ့ထားလိုက်မယ်။ discovered ဆိုတာ past tense ဖြစ်တဲ့ကြောင့်မလို့ it was နဲ့ဆက်လိုက်ပါ။ it was Niji ပေါ့။အဲ့တော့ Niji ကိုပြန်ညွှန်းအောင်မလို့ဘာနဲ့ညွှန်းမလဲ။ who အဲ့ it was Niji who discovered that the room had been broken into. ဒီလိုပြောလို့ရပါဘူး။ Number 7 this company operates efficiently and profitably this year ဒီ company ကဒီနှစ်မှာပေါ့နော်ဆန်းဆောင်ရေးရှိရှိအကျိုးမြတ်ရှိရှိနဲ့ဒါလေပတ်နိုင်တာပေါ့အဲ့တော့ကျွန်တော်ပြောချင်တဲ့ဥစ္စာ this company ကိုပြောချင်တယ်เนาะဒါမှမဟုတ် this year ဆက်တဲ့ချင်းအလေးနဲ့ထားချင်တဲ့ဥစ္စာတွေကအဆင်ပြေတဲ့ဥစ္စာကိုအလေးနဲ့ထားလို့ရဒါပေမဲ့လွယ်သောအောင်လို့အရှိရဲ့ subject လေးကိုအလေးနဲ့ထားကြည့်အောင် verb ကိုသတိထားပြီးဘာနဲ့စမလဲ it is say it is this company that company ကိုပြန်ညွှန်းအောင်လို့ပြောမလဲ that it is this company that operates efficiently and profitably this year ဒါဆိုရင်ရပြီ။နောက်နံပါတ် HR I don't like her attitude towards work အလုပ်ပေါ်မှာထားတဲ့သူ့ရဲ့သဘောထားကိုငါသဘောမချဘူး။ဒါဆိုရင်ကိုကဘယ်အချက်ကိုအလေးနဲ့ထားမလဲ
ဒီမှာတော့ရှင်းနေရပဲ her attitude towards work အလုပ်ပေါ်မှာထားတဲ့သူ့ရဲ့သဘောထားကိုမကြိုက်တာပဲအဲ့တော့ဒါကိုစလိုက်အဲ့ဒါဆိုဘယ်လိုစမလဲဆိုတော့ it or verb က present ဖြစ်နေကြမှာ it is တုံးလိုက်ပြီးတော့မှ her attitude towards work ဒါကိုပြန်ညွှန်းမယ်ဆိုရင်ဘာပြောမလဲ that ပေါ့ပြီးတော့မှအဆက်ပြောမယ် I don't like အဲ့ဆို it is her attitude towards work that I don't like ဒီလိုဖြစ်ရနံပါတ်9 Andy Sullivan gave Helen a key to language. Andy Sullivan က Helen ကိုဘာသာစကားရဲ့တော့ချက်ပေးခဲ့တယ်။အဒီမှာလည်းအလေးနဲ့ထားချင်တဲ့အခါမှာချက်ချက်ဥစားရထားလို့ရတယ်။ Andy Sullivan ရတယ်၊ Helen ရတယ်၊ a key to language ရတယ်။ဒါတွေကဘယ်ဟာကိုအလေးနဲ့ထားမယ်လို့တော့ပုံနေမရှိဘူး။နော်။ဒါပေမဲ့လွယ်သွားအောင်လို့လုပ်ချင်တဲ့ဆိုရင် Andy Sullivan ကိုအလေးနဲ့ထားလိုက်လို့ရတယ်။ Verb ကတော့ past tense ဖြစ်လို့တောင်မလို့ it was နဲ့စပြီးပါ။အဲ့တော့ it was Andy Sullivan. Andy Sullivan ကိုပြန်ပြီးတော့ညွှန်းညင်တာမလို့ who သုံးလိုက် who gave Helen a key to language ဒါဆိုရင်ရအနံပါတ်10 learning can help us experience the beauty of the world လေ့လာတဲ့ဥစ္စာကတို့တွေကိုကမ္ဘာလောကရဲ့အလှအပတွေကိုတွေ့ကြုံခံစားရအောင်လို့ကူညီပေးပါတယ် learning ကိုအထူးပြုလို့လည်းရတယ် or the beauty of the world ဒါလေးကိုအလေးနဲ့ထားခြင်းလို့လည်းရတယ်ကြိုက်တာထားဒါပေမဲ့လွယ်သွားအောင်လို့ဒါလေးကိုပဲအလေးနဲ့ထားပြီးဒီမှာပြောကြရအောင်အဲဒါဆိုရင် it is learning ဘာနဲ့ညွှန်းလိုက်မလဲ that can help us experience the beauty of the world Okay, the last one. The population explosion has pushed people towards towns and cities. အဲဒီလူကြီးပေါက်ကွဲမှုကလူတွေကိုမြို့တွေမြို့ကြီးတွေစီကိုတွန်းပို့လိုက်တယ်ပေါ့။အဲဒါဆိုရင်အဲ့လိုမျိုးတွန်းပို့တဲ့ဥစ္စာက the population explosion ဖြစ်ပါတယ်။တခြားဥစ္စာမဟုတ်ဘူးဆိုရင်သူ့ကိုအလေးနဲ့ထားလို့လည်းရတယ်။တခြားစကားလုံးတွေကိုအလေးနဲ့ထားပြောချင်လည်းရ။အဲ့တော့လွယ်သွားအောင်လို့ the population explosion ကိုပဲအလေးနဲ့ထားလိုက်မယ်။ verb ကတော့ present တုံးထားတယ်။ဒါကြောင့်မလို့ it is the population explosion ပြီးတော့ဘာနဲ့ဆက်လိုက်မလဲ။ that ပြီးတော့မှ has pushed people towards towns and cities ဒီလိုမျိုးပြောလို့ရအဲ့တော့အခုပြောခဲ့တဲ့အချက်ကလေးကိုပြန်ပြီးတော့အလေးနဲ့ထားလိုက်မယ်ဆိုရင်ကျွန်တော်အလေးနဲ့ထားပြောချင်တဲ့ဥစ္စာကို it is တော့မဟုတ် it was နဲ့ပြောလို့ရပြီးတော့မှအနောက်ကကိုအလေးနဲ့ထားချင်တဲ့ phrase တစ်ခုကိုထည့်တော့မဟုတ် noun တစ်ခုကိုထည့်နော်ပြီးတဲ့အခါမှာအဲ့ဒါကိုပြန်ပြီးတော့ကျွန်တော်က who လို့ that ဆိုတာမျိုးလေးနဲ့ပြန်ညွှန်းပြီးအော်ဒီမှာဘယ်အရာကိုအလေးနဲ့ထားမလဲဆိုတဲ့ဥစ္စာပုံဒီမရှိဘူးစာကြောင်းတစ်ကြောင်းထဲမှာကိုယ့်စိတ်ထဲမှာဘာအလေးနဲ့ထားချင်တာလဲအဲ့ဒီပုံမှာ motivate သုံးရမယ်။အော်ဒါသုံးမှမှန်မယ်ဟိုကသုံးမှမှန်မယ်အဲ့လိုမျိုးတော့သိပ်ပြီးတော့မရှိဘူး။ဘာဖြစ်လို့လဲဆိုတော့ကိုယ်အလေးနဲ့ထားချင်တာကိုယ်သိမှာပဲလေ။အဲ့တော့အလေးနဲ့ထားချင်တဲ့ဥစ္စာ it is သုံးမဟုတ် it was နဲ့တွဲလိုက်ပါ။ကိုယ်အလေးနဲ့ထားချင်တာလူတစ်ယောက်ဆိုရင် who ကိုသုံးလို့ရတယ်။အော်တခြားဥစ္စာဆိုရင် that ကိုသုံးလိုက်ပေါ့။ဒါကနားမလည်တော့တဲ့အဆုံးပြောပြတာ။တကယ်တော့ဟိုဒီပြန်ပြီးတော့ညွှန်းညင်းတဲ့အခါမှာလူကိုပြောတဲ့အခါမှာလဲ who or that draw ရတယ်။ဒီတက်မဲ့တစ်ခုခုညွှန်းတဲ့အခါမှာ which or that draw ရတယ်။စသဖြင့်ဒါမျိုးလေးတွေမှတ်တဲ့အခါမျိုးကျရင်ကိုယ်စိတ်ထဲမှာရှုပ်နေမှာဆိုတဲ့အတွက်ကြောင့်မလို့လူဆိုရင် who နဲ့ဆက်လိုက်ပါ။တခြားဆိုရင် that နဲ့ဆက်လိုက်ပါ။ပြင်ကျတဲ့ဥစ္စာလေးဆက်ပြီးတော့ရေးပါလိုက်။ဒါလို့ဆိုရင်ကျွန်တော်တို့ it is it was ကိုဘယ်လိုရေးရမလဲဆိုတာသိပြီပေါ့။အဲ့တော့ဒါကအလေးနဲ့ထားပြီးရေးတဲ့ပုံစံဖြစ်တဲ့ clipped sentence ဖြစ်တယ်။အဲ့တော့ဒီကျောင်းသားကျောင်းသူတွေအနေနဲ့ဆိုရင်ဒီလောက်သိထားရင်ဒါအဲ့လိုလုံလောက်ပါပြီ။ကျွန်내ပုံစံမျိုးကိုလည်းနောက်မှဆက်ပြီးတော့လေ့လာသွားကြတာပေါ့ဟုတ်ပြီနော်အဲဒါတော့ဆိုရင်ဒီသင်ခန်းစာနဲ့ပတ်သက်ပြီးတော့အများကြီးနားလည်ပြီလို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်